Brit American Southeast Company B A D ကမြန်မာနိုင်ငံမှာလုပ်ငန်းအလုံးကိုရက်ဆိုင်ကယခုနှစ်ကုန်ပိုင်းမှာပြောင်းလဲထွက်ခွာတော့မှာဖြစ်တယ်လို့၎င်းကုမ္ပဏီကအာတိုဘာသတင်းမှာပြောကြားခဲ့တယ်လို့ရိုက်တာသတင်းဌာနဖော်ပြကြချင်ရပါတယ်မြန်မာနိုင်ငံမှာ Favorite လာနောက်ပိုင်းနိုင်ငံရေးမတည်ငြိမ်မှုများအကြောင်းနိုင်ငံတဲမှထွက်ခွာမဲ့နောက်ထပ်9နိုင်ငံကုမ္ပဏီတို့လည်းဖြစ်ပါတယ်မြန်မာစီးပွားရေးရေရှည်အလားအလာအပေါ်အကဲဖြတ်သုံးသပ်ပြီးနောက်မှအခုလိုဆုံးဖြတ်ခဲ့ခြင်းဖြစ်ကြောင်းရိုက်တာသတင်းဌာနဤဆက်သွေးမိမျက်မှုကို၎င်းကုမ္ပဏီ ဒီကပြန်လည်ဖြည့်ချခဲ့တယ်လို့တီးရပါတယ်အခြားနိုင်ငံတကာကုမ္ပဏီတွေလိုပဲကျွန်တော်တို့ဟာကဘာတော်ဝမ်းမှာရှိတဲ့ကျွန်တော်တို့ရဲ့လုပ်ငန်းတွေကိုဆန်းစစ်အកဲဖြတ်မှုတွေစဉ်ဆက်မပြတ်လုပ်ဆောင်နေပါတယ်မြန်မာနိုင်ငံကကျွန်တော်တို့ရဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးလုပ်ငန်းလည်ပတ်မှုနဲ့စီးပွားရေးဆောင်ရည်ရည်ရှိအလားအလာကိုတွက်ချက်ပြီးနောက်မှာအဲဒီကလုပ်ငန်းတွေအလုံးကိုရေးဆိုင်းပြီးပြန်ထောက်ခွာဖို့အဆုံးဖြတ်ခဲ့တာဖြစ်တယ်လို့၎င်းကုမ္ပဏီကပြောပါတယ်ဒါ့ပေမဲ့မြန်မာနိုင်ငံမှာလုပ်ငန်းများပြောင်းလဲတိုင်းရဆုံးဖြတ်ခဲ့ရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးအသေးစိတ်ပြောဆို ကြဲစေမရှိပါဘူးမြန်မာနိုင်ငံမှာပြပရင်းနှီးမြှုပ်နှံမှုများကိုဖိတ်ခေါ်ရန်ပြုပြင်ပြောင်းလဲမှုများကြဲကြဲပြပြဆတင့်ခဲ့ပြီးနောက်၂၀23ခုနှစ်မှာ BAD ကုမ္ပဏီကမြန်မာနိုင်ငံ၌လုပ်ငန်းများလာရောက်လုပ်ကိုင်ခြင်းဖြစ်ပါရယ်လက်ရှိမှာအထူးအခွင့်အခံနဲ့မြန်မာစီးပွားရေးဟာအလွန်စွရင်ပွဲအခြေအနေနဲ့ရင်ဆိုင်ရလျက်ရှိကာပြီးခဲ့သည့်လမှ နိုင်ငံတကာငွေကြေးအမွေတီ60ရာခိုင်နှုန်းကျဆင်းခဲ့ပြီးစားသုံးကုန်နှင့်လောင်စာဆီဈေးနှုန်းများထုတ်တက်သွားခဲ့သည့်ဟုရိုက်တာတစ်ရင်း ਨੇ ဖော်ပြထားပါသည်။ယခုနှစ်တွင်မြန်မာနိုင်ငံ၏ GDP တန်ဖိုးသည်18ရာခိုင်နှုန်းကျုံသွားနိုင်သည်ဟုကမ္ဘာ့ဘဏ်ကလည်းခန့်မှန်းထားပါသည်။အမေရိကန်၊ပြည်တော်စု၊ဗြိတိန်၊ကနေဒါနှင့်ဥရောပသမဂ္ဂတို့ကမြန်မာနိုင်ငံမှာ favorite တစ်ရက်နှစ်ဖြစ်စင့်နေပတ်သက်ပြီးတမတော်နှင့်၎င်းတို့နှင့်ဆက်စပ်နေသောအစိုးရစည်းပိုင်းလုပ်ငန်းများကိုပြစ်မှတ်ထားကာဒဏ်ခတ်ပိတ်ဆို့မှုများချမှတ်ခဲ့ပါသည်။